င်္ဂလာပါ Central High Property Page ကနေကြိုဆိုပါရစေဒီနေ့မှာတော့မေဂျီကပေါ့နော်ဒီတန်လင်မြို့ထဲမှာရှိရဲတန်လင်မြို့ဆိုပေမဲ့ပေါ့နော်ဒီတန်လင်တရားဆင်းဆင်းချင်းညာဘက်အချမ်းမှာရှိရဲ Star City အိမ်ယာဝင်နေရပေါ့နော်ဒီ City Lot ကွန်ဒိုအယောင်ခန်းလေးနဲ့မိတ်ဆက်ပေးမှာပဲဖြစ်ပါရဲ့ရှင်ဒီကွန်ဒိုခန်းလေးကကြတော့ပေါ့နော်ဘေးလင်အနေနဲ့ဆိုလို့ရှိရင်တော့ CL စစ်မှာရှိရဖြစ်ပြီးတော့အလွှာအနေနဲ့ဆိုလို့ရှိရင်တော့ view လဲကောင်းတယ်လေဝေလေးထွက်လင်းအောင်ကောင်းတဲ့ဒီ6လွှာမှာရှိရပဲဖြစ်ပါရဲ့ရှင်အခန်းရဲ့အကျယ်ဝန်းလေးကကြတော့958 square feet ရှိရဖြစ်ပြီးတော့အခန်းဖွဲ့အနေနဲ့ဆိုလို့ရှိရင်တော့3ခန်းပါဝင်တာပဲဖြစ်ပါရဲ့ရှင်ဒီထဲမှာပေါ့နော်အခန်းလေးဘယ်လိုမျိုးဖွဲ့စည်းထားတယ်ပြင်ဆင်လေးဘယ်လိုမျိုးလေးရှိရဲဆိုတာတော့မေဂျီတစ်ချက်လိုက်ပြပေးမယ်ရှင်ဝင်ဝယ်ချင်းပေါ့နော်ဒီအခန်းထဲကိုဝင်လိုက်ပြီဆိုလို့ရှိရင်တော့သူကကြတော့ဒီပြင်ဆင်ပြီးသားအခန်းဖြစ်တဲ့အတွက်ဒီဧကန်းမှာဆိုလို့ရှိရင်ပါကီအပြည့်ခင်းပေးထားတယ်နောက်အပေါ်မှာဆိုလို့ရှိရင်လည်းအလှဆင်မီလေးထည့်သွင်းပေးထားရပေါ့နော်နောက်ပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်လည်း open kitchen ဖြစ်တဲ့အတွက်kitchen counter လေးပါရပေါ့နော် kitchen counter ပါမယ်ပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်လည်းcabinet စင်တွေကိုနေရင်ပတ်လေးလုပ်ပေးထားရပေါ့နော်ဒီမှာဆိုလို့ရှိရင်လည်းစင်တွေအပြည့်ပါတယ်ပြီးလို့ရှိရင်မီးဖို့တို့ပြီးလို့ရှိရင်ဟိုပေါ့နော်ဒီမှာဆိုလို့ရှိရင်oven တို့ပါတော့အကုန်ပါရပေါ့နော်ဒီဘက်မှာဆိုလို့ရှိရင်တော့ basin လေးပါပါရဲ့ရှင်ဒါကြတော့သူ့ရဲ့ open kitchen တိုက်လေးပုံစံမျိုးပေါ့နော်ဒီမှာဆိုလို့ရှိရင်ဘားကောက်တာလေးပုံစံမျိုးလေးလည်းလုပ်ပေးထားရဲ့ရှင်ရှောက်လန်းနေပြီးတော့မြေကျိုးဆက်လာလိုက်ပြီဆိုလို့ရှိရင်အားကြတော့ဒီလမ်းရဲ့ပေါ့နော်ဘယ်ဘက်အချမ်းမှာဆိုလို့ရှိရင်အားကြတော့ဒီချိုးခန့်အိမ်သားရှိရေပေါ့နော်ဒီအားကြတော့ common toilet ပေါ့နော်ဒီမှာကျတော့ဘိုးထိုင်ပါမယ်ပြီးလို့ရှိရင်ရေဘူးရေအေးဆက်ပါမယ်ပေါ့နော်ထဲထဲမှာဆိုရေဘူးရေဆက်ပါမယ်ပြီးလို့ရှိရင်ဘေးစင်တွေပန်မှန်ဗီဒီယိုတွေပါမယ်ပေါ့နော်နောက်ဘက်မှာဆိုလို့ရှိရင်တော့ပစ္စည်းတွေထည့်လို့ရတယ်ပေါ့တရားလေးမှန်စင်လေးပါမယ်နောက်ဒီဘက်မှာဆိုလို့ရှိရင်တော့ shower stand တွေပါမယ်ရှင်ဒီဟာလေးကကြတော့သူ single bed ရောနှခမ်းပေါ့နော် single bed ရောနှခမ်းကိုသူက slide door လေးနဲ့ပေါ့နော်ဒီ slide door မှာမှန်တကားအချီလေးနဲ့လုပ်ပေးထားရပေါ့နော်ပုံမှန်အခန်းနေဆိုလို့ရှိရင်တော့ရိုးရိုး single bed ရောနှခမ်းပဲဖြစ်မှာဆိုပေမဲ့ဒီဟာကကြတော့သူကဒီ slide door နဲ့ပေါ့နော်ဟိုအခန်းကိုပြန်ပြီးတော့ဆက်ထားပေးရရှင်ဒီရဲမှာဆိုလို့ရှိရင်ပါကီခင်းပေးထားရဲပြီးလို့ရှိရင်ပြည်လေးပေါက်အကြီးတစ်ပေါက်ပါတယ်အဲကွန်အနေနဲ့ဆိုလို့ရှိရင်တော့တစ်ကောင်ခွဲအဲကွန်တစ်လုံးပါတယ်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်နောက် view အနေနဲ့ဆိုလို့ရှိရင်လည်းဒီကကြတော့သူကပေါ့နော် garden view ဖြစ်တဲ့အတွက်ဒီကနေလမ်းကြည့်လိုက်မယ်ဆိုလို့ရှိရင်ကိုကား parking slot ကိုလည်းမြင်ရတယ်ပေါ့နော်အောက်မှာကားတွေပါထားပြီးစိတ်မချရတဲ့လူတွေဆိုလို့ရှိရင်တော့အပေါ်ကနေလမ်းကြည့်အောင်မြင်နေရတယ်ရှင်ဒီရှောက်လန်းနေပြီးတော့ဗောနော်ဆက်လာလိုက်ပြီဆိုလို့ရှိရင်တော့အခန်းလမ်းအစုံမှာဆိုလို့ရှိရင်တော့မာစာဘက်ရုံတစ်ခန်းပါပါရဲ့ရှင်သူကကျတော့3ဘက်ရုံအခန်းဖြစ်တဲ့အတွက်ဒီနောက်ဆုံးကျန်တဲ့အခန်းတော့မာစာဘက်ရုံအခန်းပေါ့နော်ဒီမှာဆိုလို့ရှိရင်လည်းသူကတစ်ခေါင်အဲကွန်တစ်လုံးပါတယ်ပြီးလို့ရှိရင်အလင်းရောင်နဲ့လေးဝလေးထွက်အတွက်ပြလင်းပေါက်တစ်ပေါက်ပါတယ်ပါကီးတွေခင်းပေးထားရဲ့နောက်ဒီဘက်မှာဆိုလို့ရှိရင်ကျတော့သူ့အတွက်တီးတန့်ရေချိုးခန့်အိမ်သာပါသေးရဲ့ရှင်ဒါလေးကကြတော့မာစာဘက်ရောအခန်းအတွက်ရေချိုးခန့်အိမ်သားလေးပေါ့နော်ဒီမှာဆိုလို့ရှိရင်လည်းပထမရေချိုးခန့်အိမ်သားလေးမျိုးပဲဘေးစင်လေးပိုးထိုင်နေပြီးလို့ရှိရင် shower stand တွေပါတယ်ရေဘူးရေးဆက်တွေပါပါတယ်ရှင်မေချီခုလက်ပြပေးသွားတဲ့ဒီအိမ်လေးရဲ့ရောင်စီကကြတော့3950ဖြစ်ပြီးတော့တကယ်လို့တိတိဆန်ဆန်ဆိုလို့ရှိရင်တော့ဈေးနှုန်းလေးကအရှော့တင်းလေးရှိပါသေးရဲ့ရှင်နောက်ပြီးတော့ဒီကွန်ဒိုရဲ့အားသာချက်ကကြတော့သူကပေါ့နော် Star City ကွန်မောင်းဝင်းထဲမှာရှိရဖြစ်တဲ့အတွက်တိတိစိတ်စိတ်နဲ့အေးအေးဆေးဆေးနေခြင်းတဲ့လူတွေအတွက်ဆိုလို့ရှိရင်တော့အရန်အဆင်ပြေတဲ့နေရာလေးတစ်ခုပါရှင်နောက်ဒီဝင်းထဲမှာဆိုလို့ရှိရင်လည်းစားတောက်ဆိုင်တွေပြီးတော့ဆိုင်ကန်းတွေအများကြီးပါတယ်ပေါ့နော်ပြီးလို့ရှိရင် facility အနေနဲ့ဆိုလို့ရှိရင်လည်း car parking ပါတယ်ပြီးလို့ရှိရင်24 hour security တွေပါမယ်ပြီးလို့ရှိရင် main lobby ဆိုလို့ရှိရင်လည်း gas system နဲ့ပဲအဝင်ထွက်လုပ်လို့ရတယ်ပေါ့နော်စိတ်ချရတဲ့ privacy အတွက်ဆိုလို့ရှိရင်တော့ပြီးလို့ရှိရင်ရေကူးကန်တွေပါမယ်ပေါ့နော်ရေကူးကန်တွေရှိမယ်ခြေနေရှိမယ်ရှင့်နောက်24 hour minimum တွေလည်းရှိရပေါ့နော်အခုလိုမျိုးဒီ facility တွေစုံစုံလေးရှိတဲ့နေရာမှာအခန်းလေးတစ်ခန်းဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့မြစ်ချီအခုဖော်ပြပေးထားတဲ့ဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ထပ်ပြီးတော့သိချင်တဲ့ဟာလေးတွေအသေးစိတ်မြင်မြန်လို့ရပါတယ်ရှင့်အဆုံးထိချစ်ပေးရဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်